အားလုံးပဲမင်္ဂလာပါ Pizza AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဝင်မြောက်ပေးချင်တာကတော့ဒီ Casio ရဲ့ scientific calculator လေးပေါ့နော်ကွန်ပျူတာထဲမှာဘယ်လိုထည့်ပြီးသုံးလို့ရလဲဆိုတဲ့ဟာလေးကိုပြပြပေးသွားမှာဖြစ်ပါတယ်AutoCAD ဆွဲတဲ့လူတယောက်အနေနဲ့ဆိုရှင်ဒီ AutoCAD ဆွဲနေတယ်မှာ calculator ကမရှိမဖြစ်လိုအပ်တဲ့ပစ္စည်းတစ်ခုပေါ့နော်အဲ့လို calculator က AutoCAD ဆွဲနေတယ်မှာကိုအနီးနားမှာအဆင့်သစ်အလွယ်တကူမရှိနေဘူးဆိုလို့ရှိရင်ဒီလိုမျိုးသူ့ရဲ့ဒီ AutoCAD မှာ default ပါပြီးသား calculator ကိုယူသုံးလို့လည်းရပါဘောနော် control 8နဲ့နှိပ်ပြီးတော့မှဒီလိုယူသုံးလဲရတယ်အဲ့လိုမသုံးချင်ဘူးဆိုလို့ရှိရင်လည်းဒီ window ထဲမှာ default ပါပြီးသားဒီ calculator လေးယူသုံးချင်လည်းရတာပေါ့နော်အဲ့နှစ်ခုလုံးမဟုတ်ပဲနဲ့ဒီ Casio ရဲ့ scientific calculator တွေပေါ့နော်ကွန်ပျူတာထဲမှာဘယ်လိုထည့်ပြီးသုံးလို့ရလဲဆိုတဲ့ဟာလေးကိုပြပြပေးသွားမှာဖြစ်ပါတယ်ဒီ software လေးကိုကြားရတဲ့ဒီကပထမတစ်ချက်ကသူ့ရဲ့ပုံစံလေးပေါ့နော်ဒီအပြင်မှာကိုသုံးနေကြ calculator လေးကိုပဲဒီထဲမှာထည့်ပြီးသုံးလိုက်ရတယ်လို့မျိုးပေါ့နော်သူရဲ့ function တွေကအစအကုန်လုံးဒီတိုင်းအကုန်လုံးသုံးလို့ရတာပေါ့နော်တခြား calculator နှိပ်ရတာထက်ဒီဟာလေးကကိုចောင်းစတက်ထဲကနေလုပ်ငန်းခွင်ဝင်တဲ့အထိအမြဲဒီဟာနဲ့ပဲနေ့တိုင်းအသုံးပြုတဲ့အတွက်ဒီဟာလေးနဲ့သုံးရတာပို့ပြီးတော့မှအဆင်ပြေလို့ခံစားရတာပေါ့နော်ဒီလိုမျိုး calculator လေးကိုထည့်ပြီးသုံးချင်တဲ့လူတွေအတွက် download link လေးကိုဒီ post ထဲမှာထည့်ထားပေးပါတယ်အဲ့ link လေးကို click ပြီးတော့မှ download ဆွဲပြီးတော့မှဒီတိုင်း installation လဲသူ step တွေမှမလို့ပေါ့เนาะ download ဆွဲပြီးတော့မှ zip file ဖြည့်ပြီးတော့ဖွင့်သုံးလိုက်ရုံပဲပေါ့เนาะအဲ့တော့ဒီ post ထဲမှာပေးထားတဲ့ link လေးကို click လိုက်လို့ရှိရင်ဒီ drive ထဲကိုရောက်သွားမှာပေါ့เนาะဒီ drive ထဲမှာဒီမှာ download ဆိုပြီးတော့မှ down ပြီးတော့မှလုပ်လိုက်ရုံပဲပေါ့เนาะသူရဲ့ file size ကလည်းဒီ12 MB ပဲဆိုတော့ဘာမှမရှိဘူးเนาะdownload လုပ်ပြီးသွားရင်ဒါလေး zip file ဖြည့်မှာပေါ့နော်အဲ့တော့ extract လုပ်လိုက်မယ် look at this c တွေကိုပဲ extract လုပ်လိုက်မှာပေါ့နော်ရှင်းသွားရင်ဒီ c ထဲမှာဒီမှာ Casio FX ဆိုပြီးတော့မှဒီ folder လေးပေါ်လာမှာနော်ဒီထဲမှာဒီ logo ပုံစံလေးနဲ့ဟာလေးကိုဒီ double click နှိပ်ပြီးတော့မှဒီလိုတန်းသုံးလိုက်ရုံပဲပေါ့နော်ဒီဟာလေးကို right click နှိပ်ပြီးတော့မှ pin to start ဆိုပြီးတော့မှအလိုလေးထားလိုက်လို့ရှိရင်ဒီဟာလေးမှာဒီလိုလေးပေါ်သွားပြီပေါ့နော်လို့မဟုတ်ပဲဒီ text bar ထဲမှာပေါ့နော်ဒီလိုမျိုးအလွယ်တကူထားခြင်းလဲဆိုလို့ရှိရင်လည်း right click နှိပ်ပြီးတော့မှ pin to text bar ဆိုပြီးရှိရပါတော့အဲ့ဒါလေးကို pin to text bar လုပ်လိုက်လို့ရှိရင်ဒီ text bar မှာလိုတဲ့ချိန်ကို click လုပ်ပြီးသုံးလို့ရပါတော့လို့မဟုတ်ပဲ desktop ပေါ်တင်ထားချင်တယ်ဆိုလို့ရှိရင်လည်းဒီမှာ right click နဲ့ဒီနားမှာ send to desktop create shortcut ဆိုပြီးတော့မှ desktop ပေါ်တင်ပြီးတော့မှ shortcut တင်ထားလို့လည်းရပါပါတော့အားလုံးပဲအဆင်ပြေမယ်လို့ပြောနေပါတယ်